မှုဖြစ်ပေါ်နေတဲ့ကုန်ထုတ်လုပ်ငန်းကဏ္ဍမှချီးမွမ်းမှုကိုရရှိခဲ့ပါတယ်။ထိုင်းနိုင်ငံမှာနိုင်ငံခြားလုပ်သားလိုအပ်မှု၈သိန်းရှိတဲ့အနေနဲ့ကုန်စည်ထုတ်လုပ်ဖြန့်ဖြူးရေးကဏ္ဍမှာ၅သိန်းခရီးသွားနဲ့သက်ဆိုင်ရာလုပ်ငန်းများမှာ၃သိန်းလို့ပါဝင်ပါတယ်။အကယ်၍နိုင်ငံခြားလုပ်သားများအချိန်မီပြန်လည်ဝင်ရောက်လာခြင်းမပြုနိုင်ပါကနယ်လန်းထူလာပြီးဖြစ်တဲ့စီးပွားရေးကိုထိခိုက်စေမှာဖြစ်ပါတယ်။အစိုးရပိုင်းကဝန်ကြီးဌာနမှနောက်ဆုံးလက်တံလို့ယူဆရတဲ့တရားမဝင်လုပ်သားများကိုစနစ်ထဲကိုထည့်သွင်းရှင်းလင်းမှုအတွက်ကြာနာတိကျစွာမှတ်ပုံတင်ခြင်းကိုနိုဝင်ဘာ30ရက်အထိပြုလို့ရမယ့်အကြောင်းကြေညာခဲ့ပါတယ်။တရားဝင်စနစ်ထဲကိုဝင်ရောက်ဖို့ရှောင်ရှားနေခြင်းသို့မဟုတ်ငင်းဆန်ခြင်းတို့ကိုတွေ့ရှိရပါကအလုပ်ရှင်နဲ့အလုပ်သမားနှစ်ဦးစလုံးကိုတရားစွဲဆိုမှာဖြစ်ပါတယ်ဆိုတဲ့အကြောင်းများကိုတင်ပြရင်းနဲ့ဒီကနေ့လုပ်သားရေးရာတည်ကောင်းဆရာကဏ္ဍကိုဒီတွင်မဲရန်နာလိုက်ပါတယ်။သရရှင်ပေါင်းကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေရှင်ยังอยู่กับรายการรอบรู้รายงานรับฟังข่าวสารที่น่าสนใจกับสุกัญญาแก้วอนุรักษ์ค่ะคุณผู้ฟังคะแรงงานไทยที่ประสงค์จะไปทำงานที่ต่างประเทศช่วงนี้มีโอกาสดีๆเข้ามามากมายเลยค่ะเนื่องจากหลายประเทศเริ่มกลับมาใช้ชีวิตตามปกติแล้วแรงงานไทยเองก็เป็นที่ต้องการอย่างมากในต่างประเทศแต่การจะไปทำงานในต่างประเทศนั้นอยากให้ศึกษาข้อมูลให้ดีตรวจสอบข้อเท็จจริงจากหน่วยงานของรัฐของกระทรวงแรงงานก่อนเพื่อป้องกันการถูกหลอกลวงค่ะ